ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ Yeah, မင်္ဂလာပါအားလုံးဒီကောင်နေအားလုံးစကားပြောနေတယ်လို့အားလုံးစကားပြောနေတယ်လို့တော့မောင်းမင်းနေပြာကျွန်တော်တို့ကလည်းဒီမှာအားတဲ့ခါလေးအားတဲ့ခါလေးတော့ကိုယ့်ရင်ထဲရှိတာတော့ပြောရမှာပဲ။သူများဒီလိုဆိုမီဒီယာတွေပြောတာပဲနားထောင်နေရတယ်။ဒီလိုဆိုမီဒီယာတွေမှိန်တိုက်တာပဲကျွန်တော်တို့ကနားထောင်နေရတာဖြစ်တဲ့တည်းကျွန်တော်တို့ကလည်းကျွန်တော်တို့အမြင်လေးတွေတော့ပြောပြရစီ။ခင်ဗျားတို့လည်းခင်ဗျားတို့အမြင်လေးတွေပြောပြာလိုချင်တာကဒီမိုကရေစီလိုချင်တာကဒီမိုကရေစီဆိုရင်ဒီမိုကရေစီမှာဒန်းတူညီမျှတဲ့အခွင့်အရေးရှိတယ်လူတိုင်းလူတိုင်းမှာဒန်းတူညီမျှတဲ့အခွင့်အရေးရှိတယ်မီဒီယာသမားမှာအခွင့်အရေးရှိတာမဟုတ်ဘူးလက်တလာကြံတဲ့ဒီမိုကရေစီပါဆိုတဲ့လူတွေမှာသာလေအခွင့်အရေးရှိတာမဟုတ်ဘူးကျွန်တော်တို့မှာလည်းအခွင့်အရေးရှိတယ်ဒီအခွင့်အရေးကိုကျွန်တော်တို့အသုံးချရမယ်အခု Facebook က Facebook တွေပေါ်လာတယ်အဲဒီ Instagram တွေပေါ်လာတယ် Twitter တွေပေါ်လာတယ်အဲဒါတွေပေါ်လာတာဖြစ်တဲ့အတွက်ခင်ဗျားတို့ကျွန်တော်တို့မှလည်းခွင့်ရေးရှိတယ်ခွင့်ရေးရှိတာဖြစ်တဲ့တည်းကိုယ့်အမြင်တော့ပြောရမှာပဲဒါမှမဟုတ်သူများအမြင်နေကြီးကျွန်တော်တို့ကနားထောင်နေရတာသူများအမြင်နေကြီးကျွန်တော်တို့နားထောင်နေရတာဖြစ်တဲ့အတွက်ကိုယ့်အမြင်လေးတွေလည်းကျွန်တော်တို့ပြောကြဗျာကျွန်တော်လူတိုင်းမှာကျွန်တော်တို့လူခွင့်ရေးကြီးညာစားတဲ့အပိတ်တက်မှာတောင်မှကျွန်တော်တို့ရေးထားတာပဲသိလားလူတိုင်းဒီတူညီလွတ်လပ်သောလူ့ဘဝကြီးပြည့်မြတ်ခြင်းဖြင့်၎င်းတူညီလွတ်လပ်သောလူ့ဘဝကြီးအခွင့်အရေးများဖြင့်၎င်းဖွားမြင်လာသူများဖြစ်ကြသည်ဆိုပြီးလူခွေကြီးညာသာတဲ့အပိတ်တက်မှာပြတတ်လာတာဖြစ်တဲ့တဲ့ခင်ဗျားတို့မှလည်းပြောပိုင်ခွင့်ရှိတယ်ကျွန်တော်တို့မှလည်းပြောပိုင်ခွင့်ရှိတယ်ဒါကယုံနာမယုံနာအယုံနာမယုံနာလက်ခံနာမလက်ခံနာကတော့ဒါကလူတွေရဲ့အပိုင်းပဲကိုယ်ဆုံးဖြတ်ချက်ပဲကိုယ့်ရဲ့ဆုံးဖြတ်ချက်ကိုယ့်ရဲ့ရွေးချယ်ပိုင်ခွင့်ဒါဒီနေ့ဆိုရင်ကျွန်တော်ကဒီနေ့ဗာပြောခြင်းလဲဆိုလို့ရှိရင်ဒီလူမဆန်သူတွေကိုလူလိုဆက်ဆံတင်သလားဆိုတော့အဲခေါင်းစည်းလေးနဲ့ကျွန်တော်ကစကားပြောခြင်းနေဗျာဒီနေ့ဒါမများများတော့ပြောခြင်းမဟုတ်ဟိုလူမဆန်တဲ့လူတွေဆိုတာကဗျာကျွန်တော်ကဒီခေါင်းစည်းကိုဘာလို့ရွေးရတာလဲဆိုတော့အခုဒီနေ့သတင်းကြားတယ်ဗျာဒီနေ့ခင်ဗျားတို့လည်းသတင်းကြားပြီးသားပါဟိုမှာလူယုံမှာ၄ယောက်ကိုတည်တံပေးထားတာကိုတို့တည်တံစီရင်တယ်လို့လဲကျွန်တော်တို့ကကြားတာပေါ့ဗျာကျွန်တော်အတီမပြုတ်နိုင်သေးပါဘူးခင်ဗျားတို့လည်းတီမပြုတ်ကြနေဘူးကျွန်တော်ကတော့အတီမပြုတ်သေးဘူးပုံနေမြင်ရတယ်ပုံနေတကယ်လက်တွေ့မြင်ရတယ်ဘာညာဆိုရင်တော့ဟောတကယ်တီယူရမှာပေါ့ဗျာဒါပေမဲ့ကျွန်တော်ကဒီကျွန်တော်ကြားတဲ့သတင်းနဲ့ပတ်သက်ပြီးရင်ဒီဖြိုးစရာတော်တို့ဂျင်မီတို့ဒီလူတွေတည်တံပေးတာနဲ့ပတ်သက်လို့တည်တံပေးတယ်ဆိုရင်ကျွန်တော်တို့ကတော့ပြောအားမှာပေါ့ဗျာဒီကံပြောရင်တော့ကျွန်တော်ကတော့ဒီနေ့ဒီချိန်မှာတော့ကျွန်တော်ကိုလူယုံမှလို့ပဲပြောဒီကောင်ကလူသားစိတ်တဲ့မရှိတဲ့လူလို့ပဲပြောကျွန်တော်ကတော့ပြောရင်လက်ခံမယ်အကြီးကြီးနဲ့ကြီးလက်ခံမယ်မင်းကလူသားစိတ်တဲ့မရှိဘူးလို့ပြောရင်လည်းကျွန်တော်လက်ခံမယ်မင်းကကိုချင်းစာနာမှုမရှိဘူးလို့ပြောရင်လည်းကျွန်တော်လက်ခံမယ်အားကြောင့်လဲဆိုရင်ကျွန်တော်ကဒီဂျင်မီတို့ဖြိုးစရာတော်တို့ဆိုတာဗျာအန်ဒီရဲ့လွတ်တော်အမတ်တွေNLD ရဲ့လွတ်တော်အမတ်တွေအလွတ်တော်အမတ်လောင်းဖြစ်တဲ့ဒီလိုလူတွေဗျာလွတ်တော်အမတ်လောင်းဖြစ်တဲ့ဒီဖြိုးစရာတော်တို့ဒီဂျင်မီတို့88ပွင့်လဲလူခွေကြီးရဲ့ဂျင်မီတို့တကယ်သေးတယ်ပေးတယ်ဆိုရင်ပေးတဲ့နဲ့မြန်မြန်နောက်တောင်နောက်ကျနေသေးတယ်တကယ်ပြောရင်ကျွန်တော်တို့မြန်ကနောက်ကျတယ်ကျွန်တော်တို့မြန်ကတကယ်သေးတယ်ပေးတယ်ဆိုရင်တော့နောက်ကျနေသေးတယ်တကယ်တမ်းပြောရင်ချစ်ချင်းပေးရမယ်လူတွေဒီလူတွေကလူသားစိတ်တတ်ပါမရှိတာကျွန်တော်အမြင်ပြောတာเนาะခင်ဗျားတို့ကျွန်တော်အမြင်မှန်ပါတယ်လို့ပြောနေတာမဟုတ်ဘူးကျွန်တော်အမြင်ကိုမှန်ပါတယ်လို့ပြောနေတာမဟုတ်ဘူးကျွန်တော်ရဲ့အမြင်ကိုလက်ခံကြပါလို့ပြောနေတာမဟုတ်ဘူးသို့တော်လဲကျွန်တော်ရင်ထဲရရှိတာကိုကျွန်တော်ကရင်ဖွဲ့တာပြောတာမီဒီယာကနေပြောတာကျွန်တော်တို့ကပြောတာအဲကြောင့်ဖြိုးစရာတော်တို့ဂျင်မီတို့ကိုတည်တံပေးတယ်ဆိုရင်ပေးရမှာပေါ့လူသားစိတ်တတ်ပါမရှိတဲ့လူတွေကိုလူလောကမှာထားလို့မရဘူးလေဗျာအကျွန်တော်ကဒီလိုခံယူတယ်ကျွန်တော်ကိုနိုင်ကလူသားမဆန်ဘူးလူသားစိတ်တတ်မရှိဘူးဆိုလို့ရှိရင်လူလောကထဲမှာမရှိတင်ဘူးလူလောကထဲမှာမရှိတင်ဘူးကျွန်တော်ကဒီလိုမြင်တယ်ကျွန်တော်ဒီလိုခံယူတယ်အဲဒီလိုခံယူတယ်အဲကြောင့်မလို့ဖြိုးစရာတော်တို့ဂျေမီတို့ကိုတည်တံပေးရင်ကျွန်တော်ကဝမ်းမြောက်ဝမ်းသာကြိုးဆိုတယ်ဝမ်းမြောက်ဝမ်းသာကြိုးဆိုတယ်ကျွန်တော်တို့အရှင်ဒေဝရက်အလောင်းလူယုံမှာအရှင်ဒေဝရက်အလောင်းယုံမှာတဲ့ဘဝမှာဆိုလို့ရှိရင်တိတ်သူပြည်သားတွေကဒီအရှင်ဒေဝရက်အလောင်းတည်တဲ့အခါမှာတိတ်သူပြည်သားတွေကပျော်ကြတာအဲ့ဒါပျော်တာတိတ်သူပြည်သားတွေရဲ့အပြစ်မဟုတ်ဘူးသူယုံမှာခဲ့တာတွေကအများကြီးပဲဗျာအရှင်ပျော်ကြတာကျွန်တော်တို့ကတကယ်ဟန်ပြောရင်ပျော်ရမှာဂျင်မီတို့ဖြိုးစရာတော်တို့ကိုတကယ်Facebook ကလည်းဘာလည်းမသိဘူးဗျာ Facebook ကလည်းဘာလည်းမသိဘူးဗျာဒီမှာကျွန်တော်ဒီမှာတည်တံပေးတာကိုပြောရမှာလို့ပြောလို့လားမသိဘူးဒီမှာကျွန်တော်ဒီမှာ warning ပေးခြင်းနေပြီဒီနေ့ကြည့်ရတာ
हाँ डोजी है पाने भैया लूमी हुए मारा मते में चेंटा भैया देने कभी आने चुनाव ने दबाव डूरे भैया चुनाव वाले लोग लोग से जिना ठीक है भैया ये अरे वो भैया चु मीडिया रो दिमाग चु चुनाव नाम मेरी में भैया रो चु मीडिया यार ये नहीं जा रहा आरे तेरे में बीते मूड है तेरे बीते ना बो तेरे में बीते मूड है अच्छा नहीं लेने सी इन देने रे हाँ तो दूर गाँव जी भैया चुनाव ने कहा अलो दूर गाँव मीडिया जी ले सी रे भैया तुरोगाँव मीडिया ये ले जी रे फ़ियालों मीडिया ये ले जी रे कभी यारों बुजो बुजी मैं आऊंगी वो माँ फ़ियालों ने मैं बियो जाने फ़ियाल का मैं बियो जाने चुनाव ने क्या माँ फ़ियालों मीडिया ले जी रे तो राखू चुनाव दूर ला भी फ़ियालों मीडिया ये रो ठीक है को पार भी � दिलो मीडिया लिया वो ढागा तुरवाले तू में बियो रहा है दो तो ले मीडिया टकू ने ने बियो दे नलासो ना बे बियो दे मले यार के बियो ना मीडिया टकू तो ढागा उबले या वे पिने ने बी तू लुरु ये जो सी वाटी का इन्हें नामु या वे पिने ने डी बो मा मुडी बी बियो आ मार के बियो है चलो रुआ डी बो मा ये डी रा लुलोगा मा ने जे ये लुदा से डे सी आ मैं लुदा से डे मशी डे बोगो दी लुलोगा मा मशी डे मु तरीसन लो चल तरीसन सही डे सी डे बोगोरा तरीसन बो आउ तो अबे लीबा ने चला अबे बोंडा सही डे सी डे बोगोरिया अबे बोंगो तो अबे बोंग मावे डेने डेया डेया वे ताजो मो डोंग डे बोंडोरा कैंडे ठारा भी तू सेंडले सेंडले सी डे जमाने डेने लुगा जमा भी याद ना नबी ने डेने लुगा नबी माने यारा लुलोगा ने लुबी मा लुबी मा लु सही डे सी डे लुरे या लुलोगा मा लुलो ने यारा ठीक है ना भी लुलो ने यारा तरीसन सही डे सी डे बोगोरा तरीसन बोंग तो ये सही डे सी डे बोगोरा ये बोंग तो बेटा बेटा सही डे सी डे बोगोरा बेटा बोंग तो दा दिलो म्यूरी तू आने दू कैमानी या मा या गुआ तमे ठारा कैमानी या मा गुआ तमे ठारा जिते डे चेनोगा दिने लुदा सही डे मशी डे लु सही डे मशी डे दा चेनोगा टाइम भी सही डे को मैं बियो दे उनो टाइम भी सही डे लु म्यू सही डे को चेनो मैं बियो दे उ लुदा सही डे को मशी डे जेमी रो फ्योजे या दोरो या दिलो कौनी दिलो कौनी होती है पीरे सुन चेनोगा रो बियो रे चेनोगा लुयो माजी लु बियो इने चेनोगा रो खाय मावे दा चेनोगा अमी में चेनो ये अम्मी में अरा वो फ्यूज़ या तो रुगा लुदा लुदा ये मे को संशो मारे रु दिलो नामे जीरे बोगोरे वो नामे जीरे बोगोरे वो लो ये चला उरा पोसो आरे रु चानी लाने लोटे मारे रु दिलो म्यो कुछ ऐसा भी लाभियो नहीं रु ये सी दे रहा है फ्यूज़ या तो रु जेमी रु लोके रे आरे चेनो आ कुछ फे आये चेनी को मामो लोक म्यारो जोला सी ने दामे म्यो ने जागो दे जागो मातरी पठान तेरी तो जाने तेरी आठ जाने बी में बी दूर दूर होता क्या कह रहे पीछे से ने ज़ुल्ला से ये ने मा आ ज़ुल्ला से ये ने माले में कह रहे बियो इनो डी बारो एच आर यू चाइन फ़ोर फ़ोर आने बी ज़ोटे ज़ोरे दूरा बारो से तो हुआ ने बी ताके राडे ज़ुल्ला ने से गोई ने माता के राडे ज़ुलें कोनी ने माता के राडे ज़ुलें शे ने माता के राडे ओगोला से ले ये ने मा यांगु म्यो वो माता के राडे आ ओगोला से कोनी ये ने माता के राडे सिटे माला छाओ ये कोनी ये दे माता के राडे अम्याई वे भी आ सिद्धे माला गो ये ने सांझाऊं म्यो ने माता के रारे सिद्धे माला से ये ने म्याओ ग्लाबा माफी के रारे सिद्धे माला से दो ये ने गो म्यो दे माफी के रारे सिद्धे माला से शे कमावे म्यो ने दो ये गो माफी के रारे आ आउटो माला ने से ये ने ले म्यो ने माफी के रारे आउटो माला ने से ने ये ने बुढ़ाऊं म्यो ने माफी के रारे ऑटो वाला नशे दो ये ने ऐसे ही ने माफी के रारे ऑटो हाला नशे चाव ये ने बदन डाउ माफी के रारे अम्याई भी हम डेन ये जनो फेर रखो मोर है दिमाग नेर रखो म्याई क्या दिले नोवे माला ली ने फिके रारे भी नोवे मार कोने ये आ नोवे मार गो ये आ नोवे मार से ली ये आ डाउशो भी आ डीलूरी तक यहाँ से लूमी बाबी दूरी आ डी फ्यूज़ या तो रो जेमी रो जाऊँ ते गया रे लूरी आ नेहरा रे मोगू ठीक है ना भैया ठीक ते गया रे लूरी रे माँ मितासुले ते यार आ रही थी रे भैया मितासुले बहुत भी आ रे लूरी थी रे भैया डीलो लूरी वो बात ते रे मैं भी देखा हूँ ते रे भी मारो ठीक है भैया देखा हूँ तो ते रे भी मारो डीलो लूरी या ते रे भी ते ने लूरी ठीक है ना भैया नहीं आऊँगा मिंगलावा को बोलना मिंगलावा या मिंगलावा चनोवा चनो मिंगो बियोलिया ना चनोवा ले वे वारा में दे रहा मोहू चनोए मिंगो लेख है में लु बियोली रहा मोहू चनोए मिंहा मैं मारे लु बियोली रहा मोहू चनोवा तो ले चनोए युसा सोए डीलूरिया लुदा सही जाए मशीहू चनोरु टाइम भी सही जाए को अता�
ว่าเด็กกูส่งเพียดาเรากูยุ่งเฉยไปงี้ไหมกูยังยุ่งเฉยไปงี้กูยังเอาหน้าเนี่ยเส้นเส้นอะไรส่งเพียดไหมยะจะน้องอะไรมาท้าเต็มที่กองนี้มาลูด้าสิเต็มไม่ใช่หูลูด้าสิเต็มไม่ใช่ลมหมดด้วยอะไรเนี่ยยังต่างอ่ะไม่ใช่กองลมหูแต่แล้วเส้นเส้นบิดตะเคระตัวรู้ตะเคระลูเรียกองแต่แล้วเส้นเส้นบิดตะเคระแต่แกนั้นเปลี่ยนตัวรู้ดีดอลันยี่ลูกเคระข้ามาคู่ดีพิโอเดียตัวรู้เจมี่รู้ตะเคระลูเรียมา ที่เสียนาชินีปฏิทินสโลบากยามีป่วยมาบากยามีป่วยมาบากยามีป่วยมาก้าวว่าเนี่ยตอนนั้นเนี่ยแสบจิเคราดีที่เชื่อเบสิเดดีที่เชื่อเบสิเดจันเนจันเนกิซาริยาจันเนกิซาริกาเดลันเซสุเอบิตาเคราดีจิเบโอชอวิมูริตัดเดอันเนรามูดาวดาวงโนวารุกงตาเคราดีแต่ตัวเรื่องน้องเลยเด็กกูเสด็จนี่เรื่องเนี่ยกูน้องเลยเด็กเสด็จนี่เรื่องตัวเรื่องเดบเบอรี่ตัวเรื่องน้องเลยโบกอรีเรื่องนี่เรื่องโบกอรีอันนี้เป็นของต้องลูกเด อ่ะดีโลลูเรียวลูโลกามาท้าเต้นน่ะล่ะลูโลกาอีมากูไม่ใช่เด็กกูยามาบีมาไม่เบี้ยวเนี่ยยามาบีมาไม่เบี้ยวเนี่ยต้องได้เรื่องมาชินนี่เด็ดลูโลกามากูไม่ใช่เด็กหนูที่เกี่ยวเนี่ยจันโอวาเดลอมยินเนี่ยจันโอวาเดลอมยินเนี่ยจันโอวาไอ้โลลูเรียวลูดานิสานาวาโซลูดานิสานาวาเนี่ยโซเรตุโรกาวนี่เด็ดลูดานิสานาวาเนี่ยโซเรพยาลาวนี่เด็ดจันโอวาดีเนียเนี่ยขมยารูกูเบียขมยารูกูโดนลีดาวาเนี่ยขมยารูกูที่เกี่ยวลีดาวาเนี่ยที่เก
တို့မှာအဲ့လောက်ထိသူတော်ကောင်းမဆန်းနိုင်သေးဘူးကျွန်တော်တို့ကတော့လူလောကကိုအကျိုးမပြုဘူးတိုင်းပြည်ကိုဖြစ်စည်းနေတယ်တိုင်းပြည်ကိုဖြစ်စည်းတယ်ကိုယ့်လူမျိုးကိုအကြောင်းမဲ့ဖြစ်စည်းတတ်ဖြတ်နေတဲ့ပုံကိုယ်တွေကိုကျွန်တော်တို့တိုင်းပြည်မှာဒီလူတွေဆက်ထားတဲ့တော့အပြင်ဘာဖြစ်မှာတော့ဘာကောင်းကျိုးရမှာမလို့တော့ဘာကောင်းကျိုးမှမရဘူးဒီလူတွေဒီလူတွေနိုင်ငံရေးထဲမှာဆက်ရှိနေကဲဥမာပြောပြမယ်ဖြိုးစရာတော့တကယ် NLD ရဲ့လွတ်တော်အမတ်လောင်းအမတ်ဟောင်း NLD ရဲ့လွတ်တော်အမတ်ကြီးလွတ်တော်အမတ်ကြီးဆိုတာတစ်ချိန်လုံးကသူတို့ဘာပြောခဲ့တယ်လဲအာတပ်မတော်နေတိုင်းသားနေဖြစ်တဲ့ခါမှာနိုင်ငံရေးကိုနိုင်ငံရေးနည်းနည်းဇဝဲဝဲမှာဆွေးနွေးပါလို့ပြောခဲ့တာဘယ်ကောင်လေးလဲအဲ့ဒီကောင်လေးအဲ့ဒီဗဇက်ကြီးတွေနေပြောခဲ့တာနိုင်ငံရေးကိုနိုင်ငံရေးနည်းလမ်းနည်းဆွေးနွေးပါလို့ပြောခဲ့တာနိုင်ငံရေးကိုနိုင်ငံရေးနည်းနည်းဖြည့်ရှင်းပါလို့ပြောခဲ့တာအဲ့ဒီခွေးတော်သားတွေခွေးတော်သားဖြိုးစရာတော်တို့လေပြောစရာတော်တို့ NLD လွတ်တော်အမတ်လောင်းကြီးတွေတကယ်တမ်းသူတို့လွတ်တော်အမတ်လောင်းနေဖြစ်နေပြီးရင်ဒေါ်စုကြည်နေဆိုရင်လေတကယ်တမ်းပြောရင်လက်ဒီဘယ်လိုပြောမလဲဗျာဟိုညာလက်ယုံလို့တောင်ပြောလို့ရတယ်ဗျာညာလက်ယုံလို့တောင်ပြောရတယ်ဒေါ်စုကြည်ရဲ့လက်ယုံတော်ကြီးတွေဒေါ်စုကြည်ရဲ့လက်ယုံတော်ကြီးတွေကနေပြီးဒီလိုအကြမ်းဖက်ကိုဥဆောင်ပြီးလုပ်ခဲ့တာအကြမ်းဖက်လုပ်ဆောင်ခဲ့တာဖြစ်တဲ့အတိုင်းရှစ်ဆောင်နွားလာကောက်ကောက်သွားကနောက်နွားတသိက်ကောက်ကောက်လိုက်ပြီဆိုတဲ့အတိုင်းနောက်ကကောက်ကောက်လိုက်ကြတာဗောအကုန်လုံးအကုန်လုံးလူငယ်တွေလမ်းမတွေရောက်လမ်းမကြီးရောက်ကိုတည်ရင်ကိုတုအားကြောင့်မလို့ဒီလိုမျိုးတိုင်းပြည်ကိုဒုက္ခပေးခဲ့တဲ့ဒီလိုလူတွေတိုင်းပြည်ကိုနိုင်ငံရေးကိုနိုင်ငံရေးနည်းနည်းဆွေးနွေးပါဆိုတဲ့ပုံကိုယ်တွေကအခုနောက်ဆုံးပိတ်သူတို့လက်ထက်ကြဘာလုပ်လဲနိုင်ငံရေးကိုလက်နက်ကင်နီလန်းနေတော်လန်ဖို့ပြန်လုပ်တယ်ပြန်လုပ်တယ်ဒီလိုလူတွေကနိုင်ငံရေးကိုဆက်သွားလို့ရှိရင်ဘယ်နေရာမှာသွားအောင်ချမှာကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံမှာနောင်လာမဲ့ဒီလိုမျိုးမတမာမှုတွေရှိနေတဲ့မြန်မာကာလပတ်လုံးတက်မတော်ရမယ်ဒီလိုမျိုးတွေမတမာမှုတွေရှိနေတပ်မတော်မှာတာဝန်ရှိတယ်ထိမ့်သိမ့်ရမှာပဲတပ်မတော်မှာတာဝန်ရှိကိုရှိတယ်အဲဒါကြောင့်ထိမ့်သိမ့်ရမှာပဲထိမ့်သိမ့်လာရင်ဒီလိုကောင်တွေရှိနေသေးတယ်များကာလပဲလို့မြမနိုင်ငံရေးမှာဒီလက်နဲ့ကင်တော်လိုင်းရေးကဘယ်တော့မှမပြီးဘူးတခါဂျင်းမီဆိုတဲ့ကောင်ကြည့်လေဟို88ပွင့်လင်းလူခွေစီတခါတကယ်တော့အမေရိကန်နိုင်ငံစိုးရော့ရဲ့မွေးသားသားဒါအိုဘက်ဆိုစဲတရားနေပြီးတကယ်တမ်းပြောရင်တော့စိုးရော့ရဲ့မွေးသားသားဂျင်းမီတို့88ကနေပြီးဂျင်းနီတို့ဒီနီလာသိန်းတို့တကယ်တမ်းပြောရင်တို့လင်မြားတွေတို့ဗျာတကယ်မြအေးတို့မြအေးတို့ဂျင်မီတို့88ပွင့်လင်းလူ့ခွေစီလောက်ခဲ့လို့မြန်မာနိုင်ငံမှာကောင်းကျိုးရခဲ့တာဘယ်နေရာမှာရှိလဲဘယ်နေရာမှာရှိလဲကျွန်တော်အဲ့ဒီသူတော်ကောင်းဆန်းနေတယ်ဖျားလောင်းဆန်းနေတယ်အဲတကယ်တမ်းပြောရင်တော့ဗျာအဲ့ဒီသတင်းမီဒီယာတွေကိုကျွန်တော်မေးခွန်းထုတ်ချင်တယ်အဲ့ဒီလောက်ကောင်းနေအခုဖြိုးစရာတော်တို့ဂျင်မီတို့လောက်ခဲ့လို့မြန်မာနိုင်ငံကြီးမှာကောင်းစားခဲ့တာဘယ်နေရာရှိလဲလို့ကျွန်တော်မေးချင်တယ်ဘယ်နေရာရှိလဲလို့ကျွန်တော်မေးချင်တယ်။အားလုံးခင်ဗျားတို့သူတော်ကောင်းကြီးတွေတိတ်ဆမ်းနေကြသမ်းပါနေဗျာ။တကယ်တမ်းလူလောကမှာလူသားသိတဲ့မရှိတဲ့ပုံကိုယ်တွေကလူလောကမှာမရှိသင့်ဘူး။လူလောကမှာမရှိသင့်ဘူး။လူလောကကိုဒုက္ခပေးမဲ့ပုံကိုယ်တွေကလူလောကမှာလူသားတွေကိုဒုက္ခပေးမဲ့ပုံကိုယ်ကလူလောကမှာမရှိသင့်ဘူး။လူသားတွေကိုဒုက္ခပေးမဲ့ပုံကိုယ်ကသူ့တန်ရာတန်ရာမှာပဲရှိသင့်တယ်။တန်ရာတန်ရာမှာပဲရှိသင့်တယ်တကယ်တမ်းပြောရင်ကျွန်တော်ကတော့အာကျွန်တော်တို့ကဒီလိုပဲပြက်ပြက်သားသားပြောနေတယ်ပြက်ပြက်သားပြောနေတာဖြစ်တဲ့ဒီဂျင်မီတို့ဖြိုးစရာတော်တို့တကယ်တမ်းသေတန်ချမှတ်တယ်ဆိုရင်ကျွန်တော်တို့ကကြိုးဆိုတယ်ဒီလိုပုံကိုယ်တွေဗျာကဲခင်ဗျလိန်တရားမှာဖြစ်ခဲ့တဲ့ပြည့်ဟိုရာမှာဆိုလို့ရှိရင်လေဗျာလူသားမဆန်
လူတယောက်ကိုကားနဲ့ဆွဲခေါ်သွားပြီးသူတို့တန်မုံတီးတာနဲ့သူတို့တန်မုံတီးတိုင်းမတီးတာနဲ့ပဲတက်လာအမျိုးသမီးဒီလိုမျိုးအမျိုးသမီးတယောက်ကားပေါ်တင်ခေါ်ဟိုတကယ်တမ်းပြောရင်တော့ရေးစစ်စစ်တက်ခဲ့တဲ့တဲ့ဝက်ကြီးတို့ဘာလို့ဒီလိုလူတွေကိုလူလောကမှာထားသေးသလားခင်ဗျားတို့စဉ်းစားကြည့်ခင်ဗျားတို့စဉ်းစားကြည့်ဗျာတကယ်တမ်းပြောရင်ဟိုကျွန်တော်ကဟိုတနေ့ကသတင်းစာရှင်းလင်းပွဲမှာသူတို့နဲ့တန်ရာတန်ကြီးပြစ်ဒဏ်ကိုပေးမယ်ဆိုတဲ့စကားကိုလေကျွန်တော်ကသဘောကျတယ်တဘောကြတဲ့အတိုင်းပဲအခုလက်တွေ့တကယ်လုတ်တယ်ဆိုရင်တော့ကျွန်တော်ကနာဆကကိုကြိုးဆိုတယ်ကြိုးဆိုတယ်ကျွန်တော်တို့ကတော့ကြိုးဆိုတယ်ဒီလိုလို့ရကရှိတင်တယ်တကယ်တမ်းပြောရင်တော့ကျွန်တော်တို့ကတိမ့်ပြီဒီပြီကိုအုပ်ချုပ်တယ်ဆိုတာကဖျားလောင်းစိတ်တဲ့နေ့ကြီးလေအုပ်ချုပ်လို့မရဘူးဗျာဖျားလောင်းစိတ်တဲ့နေ့ဆိုတာသူတော်ကောင်းကြီးရှိတဲ့နိုင်ငံမဟုတ်ဘူးလူယုံမာတွေလည်းရှိတယ်လူယုံမာကိုလည်းလူယုံမာလို့ဆုံးမရပါလူယုံမာကိုလည်းလူယုံမာတွေလို့သူတို့ရဲ့ယုံမာခဲ့သမျှသူတို့ရဲ့ယုံမာခဲ့တဲ့အမှုလျောက်ပြစ်ဒဏ်ပေးရမှာပြစ်ဒဏ်ပေးကိုပေးရမှာအခုကျွန်တော်ခုနကတော့ရွတ်ပြခဲ့ပြီးပြီဘယ်နှစ်ပဲရင်မှာဘာတွေဖြစ်ခဲ့လဲဘယ်နှစ်ပဲရင်မှာဘာတွေဖြစ်ခဲ့လဲဆိုတာတွေအများကြီးကျွန်တော်မှတ်တမ်းတင်ထားတာတွေကျွန်တော်တို့လည်းမှတ်တမ်းတင်ထားတာတွေအများကြီးပဲဟိုနောက်ဆက်ကလည်းမှတ်တမ်းတင်ထားတာရှိတယ်ကျွန်တော်တို့လည်းမှတ်တမ်းတင်ထားတာရှိတယ်ဗျာဒီမှတ်တမ်းတင်ထားတဲ့ရာဇဝင်တွေကြီးလိုက်ရင်ဒီလူတွေတတ်ခဲ့လို့တေရတဲ့မိသားစုတွေအဲဒါတွေသူတို့ကြသူတို့ကြောင့်ဖြစ်ခဲ့ရတဲ့မြေကြီးကျင်းငယ်တွေအများကြီးဒီလိုလူတွေအတွက်သူတို့ကိုပေးဆပ်ရမှာပေါ့တန်ရာတန်ကြီးတန်ရတန်ကြီးပေးဆိုင်ရမှာပေါ့သူများတို့ရောကတော့အားရပါးရတက်ခဲ့ပြီးပြီကိုယ့်အကြမ်းမတည်တယ်ပေးရအောင်မလို့ခြင်းမှုဆိုတာတော့မဖြစ်တယ်ဘူးမဖြစ်တယ်ဘူးအဲတော့ကျွန်တော်ကတော့ဒီလိုသူတော်ကောင်းဆန်တဲ့ပုံကိုယ်လေးကိုလည်းလေးစားပါတယ်ကျွန်တော်တို့ကခင်ဗျားတို့လောက်သူတော်ကောင်းစိတ်တယ်လည်းမရှိသေးဘူးခင်ဗျားတို့လောက်လည်းစာမတက်သေးတာလားတော့မပြောတယ်ဘူးကျွန်တော်တို့ကတော့အဲ့လောက်ကြီးအဲ့လောက်ကြီးသူတော်ကောင်းသူတော်ကောင်းမဆန်နိုင်သေးဘူးဗျာကျွန်တော်တို့ကတော့အဲ့လောက်ကြီးသူတော်ကောင်းမဆန်နိုင်သေးဘူးအဲ့တော့ဖြိုးစရာတော်တို့ဂျင်မီတို့ကိုတည်တံပေးတယ်ဆိုရင်နောက်တောင်ကြနေပါသေးတယ်လို့ကျွန်တော်ကပြောချင်တယ်နောက်ထပ်လည်းပဲကျွန်တော်တို့ပြည်သူလူထုတွေကိုအဲ့လိုအပြစ်မဲ့ပြည်သူလူထုတွေကိုအပြစ်မဲ့ပြည်သူလူထုတွေကိုဒလန်ဆွဆွဲပြီးတတ်ဖြတ်နေအဲ့လိုတတ်ဖြတ်ခဲ့တဲ့ပုံကိုယ်တွေများမိခဲ့သည်ရှိတော်မိခဲ့သည်ရှိတော်တည်တံသာပေးပါလို့ကျွန်တော်ကပြောချင်တယ်ကြလားကျွန်တော်တို့ကမြန်မာနိုင်ငံမှာတည်တံပေးစီချင်တာ၃ခုရှိတယ်အဲ့လိုမျိုးအပြစ်မဲ့ပြည်သူလူထုကိုအကြမ်းဖက်တပ်ဖြတ်နေတဲ့ပုံကိုယ်တွေတွေ့ရင်တေးရန်ပေးမွေးစေဝါရောင်းဝယ်တဲ့ပုံကိုယ်တွေတွေ့ရင်တေးရန်ပေးကျွန်တော်တို့ကကလေးမထိန်မှုကလေးသူငယ်တွေကိုကြာလာ16နှစ်အောင်16နှစ်မပြည့်သေးတဲ့အမျိုးသမီးကလေးငယ်တွေကိုပဲဖြစ်နေနေလိန်တူချင်းပဲဖြစ်နေနေလိန်ခွဲချင်းပဲဖြစ်နေနေကလေးငယ်တွေကိုမရင်းချင်းတဲ့ပုံကိုယ်တွေကိုတွေ့ရင်တေးရန်ပေးကျွန်တော်တို့ကလက်ခံတယ်ကျွန်တော်တို့ကလက်ခံတယ်ဒီလိုလူတွေကလူသားစိတ်ဓာတ်မရှိတဲ့လူတွေလူအသည့်တရားမရှိတဲ့လူတွေလူဖြစ်ပြီးလူအတိတရားမရှိတဲ့ပုံကိုယ်တွေကလူလောကမှာမနေတည်မှုလူလောကမှာမနေတည်မှုဟောမြမဖြစ်ပြီးမြမရဲ့အတိတရားမြမယဉ်ကျေးမှုမှာမတည်တဲ့ပုံကိုယ်တွေကမြမရဲ့မြေမှာမရှိတည်မှုမြမမြေမှာမရှိတည်မှုမြမဖြစ်ပြီးမြမစိတ်တက်လည်းမရှိမြမစိတ်တက်လည်းမရှိမြမရဲ့နိုင်ငံပေါ်မှာချစ်တဲ့စိတ်တက်လည်းမရှိတကယ်တမ်းပြောရင်တော့မိမိရဲ့ဒီအာနာယာရေးမိမိရဲ့အာနာတီမြဲရေးမိမိရဲ့လိုဘအတွက်နဲ့လူတွေကိုဒီလိုလိုက်တက်နေတဲ့ပုဂ္ဂိုလ်ကနိုင်ငံရေးလည်းမဟုတ်ဘူးဗျာ။ဒါနိုင်ငံရေးမဟုတ်ဘူး။လူကိုလိုက်တက်တာနိုင်ငံရေးပါမဟုတ်ပဲနေ။လူကိုလိုက်တက်တာနိုင်ငံရေးပါလို့ပြောတယ်။ဖြိုးစရာတော်တို့ခုဒါတည်သွားပြီလားမတည်သေးဘူးလားတော့ကျွန်တော်လည်းအတည်မပြုတ်နိုင်သေးဘူးဗျာ။အတည်မပြုတ်နိုင်သေးဘူး။တချို့တဲ့င်းကလည်းပဲတကယ်တော့မနေ့ကစီရင်လိုက်ပြီလို့ကြားတယ်။အဲတချို့တဲ့င်းကလည်းပဲဒီကောင်တယောက်မပါသေးဘူးတဲ့။ဒီကောင်တယောက်မပါသေးဘူးလို့ကြားနေတယ်။အဲကျွန်တော်တို့ကတော့ပါသေးချင်တာပေါ့ဗျာ။ပါတယ်ဆိုတော့ကျွန်တော်တို့ကတော့ပြောတယ်။လူရောမာကြီးလို့ပြောရင်လည်းကြည်ကျင်တဲ့ကြီးခံတယ်ဗျာ။ကျွန်တော်ကတော့ကျွန်တော်ဘုံကျော်မောင်ကတော့ဗျာကျွန်တော်ကတော့ကြည်ကျင်တဲ့ကြီးခံယူတယ်ဗျာကျွန်တော်လူယုံမာလို့ပြောရင်လည်းခင်ဗျားတို့ဒီကောင်ကြီးကလူယုံမာကြီးกว่าဒီကောင်ကြီးကြည်လို့မဖြစ်ဘူးလို့ဆိုရင်လည်းခင်ဗျားတို့ဝေးဝေးရနေပြီလားအတိဝနာစဘာလာနဲ့ဝေးဝေးတာရှောင်ကြဗျာဝေးဝေးတာရှောင်ကြဟုတ်တယ်ဗျာဒါကတော့မှန်ပါလေပညာရေးအကြောင်းတွေကိုကြက်လာဖြတ်တယ်ပစ္စည်းတဲ့ပုံကိုယ်တွေပြစီတဲ့ပုဂ္ဂိုလ်ဆရာဆရာမတွေတတ်တယ်ဒါအကုန်ပါပြီးသားပေါ့ဗျာဒါကကျွန်တော်တို့လူတတ်တဲ့တဲမှာတကယ်တမ်းပြောရင်တော့အခုလောမတရားကျွန်တော်တို့နိုင်ငံကိုပြစီနေတဲ့ပုဂ္ဂိုလ်တွေဒီလိုပြစီနေတဲ့ပုဂ္ဂိုလ်တွေတေးတန်ပေးတင်တာပေါ့တကယ်တမ်းပြောရင်တော့ကိုယ်နိုင်ငံပြစီနေတဲ့ပုဂ္ဂိုလ်တွေဗျာကိုယ်နိုင်ငံကောင်းအောင်လုပ်တဲ့ပုဂ္ဂိုလ်တွေကတော့ချီးမြှောက်ဆန်းမှာချီးမြှောက်ဆန်းကျွန်တော်တို့ကကြိုက်တယ်အကြီးကြီးရှိရှိသလိုချီးမြှောက်လိုက်ကျွန်တော်တို့ကကြိုက်တယ်တိုင်းပြည်တွေကြိုးရှိတယ်ဒီဖြိုးစရာတော်တော်အမတ်တွေဒီဖြိုးစရာတော်တော်ကောင်တွေကအန်အေဒီထဲမှာလွတ်တော်အမတ်ကြီးတွေဖြစ်ပြီးဗျာတိုင်းပြည်ကိုပြစီတယ်အခါအန်အေဒီထဲမှာဒေါ်ဆန်းစုကြည်လို့ခေါင်းဆောင်ကြီးသားမှလက်ရယုံလက်ရယုံလက်ယုံတော်ကြီးလုံနေပြီးတကယ်တိုင်းပြည်ကိုဖြစ်စီသွားတာတိုင်းပြည်ကိုဖြစ်စီသွားတာတကယ်တမ်းပြောရင်တကယ်ကိုတကယ်မိမယုံမကြီးနေတွဲပြီးတိုင်းပြည်ကိုဖြစ်စီသွားတာဒါကြောင့်မလို့
ကျွန်တော်ပြောချင်တာကတော့လူသားစိတ်ဓာတ်မရှိတဲ့ပုံကိုယ်တွေကိုလူလောကမှာမထားသင့်ပါဘူးမြန်မြန်သေရန်ပြီးပါလို့ကျွန်တော်တို့ကတော့တောင်းဆိုချင်တယ်နောက်တစ်ခုကတော့ဒီလိုသေရန်ပြီးတာကိုကျွန်တော်ကကြိုးဆိုတယ်ဒါလေးကိုကျွန်တော်ကလာပြီးရင်ဖွင့်တာဗျာကျွန်တော်ရင်ဖွင့်တာအော်လားဆိုလူသားစိတ်ဓာတ်မရှိပဲတဲ့ဗျာလွတ်တော်စိတ်ဓာတ်မှာလူတကယ်တမ်းပြောရင်လွတ်တော်စိတ်ဓာတ်မရှိ